ဖြစ်မဆိုလို့လေအေးအဲ့တော့သာမပတ်တာဘူးဆိုလို့ရှိရင်လည်းဘုန်းကြီးပြောတာကိုသေချာလေးနားထောင်တော့စောက်ကလေးကိုတော့တင်ထားကြလားဒီတိုင်းမထားခဲ့နဲ့လေနော်အေးဟိုမပတ်တာလို့ယူမလာဘူးဆိုလည်းကိုယ့်အိမ်လေးကိုယူသွားလို့ဖတ်တဲ့လူကိုဖတ်ခိုင်းလို့ပြန်ပြီးနားထောင်ကြားလားငါဥမာရှိထားမယ်တဲ့ဟောဘက်ကကြောင်လန်းပေါ်မှာဒီမလာဘူးတဲ့စင်ကောင်လာပြီးတကလားညစ်စကောင်တော့လာအိတ်တယ်အင်းရှင်ကမသိဘူးပေါ့တဲ့နောက်တော့အားလုံးသောလူတွေနိုးလာလို့တန်ချောင်းတွေဘာတွေခောက်လို့မိတွေဘာတွေထွန်းတဲ့အချိန်ဒီစင်ကထသေးတယ်ထသေးတဲ့အခါကျတော့ဒီကမနဲ့ခွန်တိုင်းလောက်မှဝင်းတကောက်ဝင်းမီထွက်ကြည့်တဲ့အခါကျလို့ရှိရင်စင်အိတ်တဲ့နေရာလဲတွေ့တယ်စင်ထသွားတဲ့ခြေရာကောတွေ့ပါတယ်ဗျာတဲ့ဒီနေရာမှာစင်လဲအိတ်ခဲ့တဲ့ထသွားတယ်လို့မဆိုနိုင်ဘူးလားတဲ့ဆိုနိုင်ပါတယ်တဲ့ထုံနည်းတူပဲတဲ့ခမားတို့ခန္ဓာရှုတဲ့အခါကျလို့ရှိရင်ဝေနာအရင်ဖြစ်ပြီးအရင်ရှုပ်တာပဲတဲ့နောက်ကနေပြီးအော်ဖြစ်လဲဖြစ်သွားတယ်ရှုပ်လဲရှုပ်သွားတယ်လို့သိရင်တော်ပြီတဲ့ဟုတ်ပြီနော်အဲ့တော့စင်အိတ်သွားတယ်လို့ပြောပြီးစင်ကိုတွေးရလို့လားမရပါဘူးဗျာအေးဥပါဒေခန္ဓာဖြစ်သွားတယ်လို့ဝိပဿနာကမသိခဲ့ဘူးလားသိခဲ့လားမသိခဲ့ပါဘူးဗျာအေးသိခဲ့ပြီမဲ့ကဲဥပါဒေခန္ဓာကိုရှုလိုက်ညာကတွေးမလားမရပါဘူးဗျာအေးဥပါဒေခန္ဓာကိုမတွေးတော့ဥပါဒေခန္ဓာဖြစ်တဲ့ဖြစ်တဲ့လက္ခဏာကိုယောဂီကတွေးเสียရမရပါဘူးဗျာကဲဥပါဒေခန္ဓာဩသောဏဖြစ်တယ်ဖြစ်တယ်ပြက်လဲဖြစ်တယ်အခုမရှိတော့ပါလားအခုကုန်သွားပါလားကဲကုန်သွားတဲ့တရားဟေးဘာလို့နုံးလို့ကိုယ်စိတ်ကိုပြန်မေးပေါ့အရင်တော့နေရှိတယ်ပြီးလုပ်ခဲ့တာမလားအခုထလုံးအောင်နေလို့တော့ပြောလိုက်တာစိတ်ခေါ်လိုက်အဲ့ကြောင့်ထဲရတနာ ਉ ဘောလာကိုစိတ်ခေါ်ရင်ဒေါသနဲ့ပြောချင်တယ်ကဘုသူ့တို့ဒီဦးရတဲ့ခဏတော့ရှိတယ်ပြီးကြွအခုကုန်သွားပြီအခုကြိုက်တော့ဆက်ခါတက်ခါပေါ်နေ1,3,5,6,90 1,3,5,6,90 ပေါ်စမ်းနေမှတ်တာတော့နေအုံးတော့တယ်မှတ်တာတော့သင်ရက်ခဏတိုင်းမှတ်တော့ပေါ်စမ်းပေါ်စမ်းလာစမ်းအခုငါနဲ့ညာနဲ့နေပေါ်တော့ရှိတယ်ပြုစီရမရှိရအောင်သိတဲ့ညာနဲ့ကြည့်မယ်နေရာနဲ့လက္ခဏာနဲ့ချက်နဲ့နေရာနဲ့ဖြစ်ပြီးကုန်တယ်အခုနေမရှိတော့ဘူးလို့ငါသိတယ်နေ့ကငါလိုက်မလုပ်တော့ဘူးဟေးဆိုတော့တဏှာလက်သမားယောက်ျားတော့သူဘာလုပ်နိုင်လဲတော့ဩကျွန်တော်စိတ်ကိုကတ်ဆရာနေရမရှိတော့ဘူးခင်ဗျားမက်ကြီးကတ်သွားလို့ဟုတ်တယ်မလားစိတ်မှာမက်ကပ်ပြီးတော့တဏှာဘာကတ်လို့ရသေးတော့မဲဒေါသတို့မာနတို့ဘယ်တော့သွားကုန်နေကြလို့သေးတော့အဲ့တော့သမုဒိယမရှုပ်ဘူးလားရှုပ်လားတဏှာလီရောတော့အဲ့တော့ဖြစ်ပြီးရှုပ်တာလားဒုက္ခကိုအဲ့ဦးရတဲ့ခန္ဓာကိုပြုစီရာမရှိမှန်းသိတဲ့စိတ်ကြောင့်ရှုပ်တာလားဦးရတဲ့ခန္ဓာကိုပြုစီရာမရှိမှန်းသိတဲ့စိတ်ကြောင့်တဏှာမရှုပ်အောင်လားရှုပ်ရလားအဲ့တော့တဏှာညောတော့နိဗ္ဗာန်ဒေါသညောတော့မာနညောတော့ကောင်းပြီဒါပြောမယ်ဒိဋ္ဌိညောတော့အဝိဇ္ဇာညောတော့အဲ့တော့ကောင်းပြီတဲ့ထို့နည်းတူပဲခင်ဗျားတို့ခန္ဓာရှုတဲ့အခါကြလို့ရှိရင်ဝေနာအရင်ဖြစ်ပြီးအရင်ရှုတာပဲတဲ့နောက်ကနေပြီးကြည့်ရင်ဖြစ်လဲဖြစ်သွားတယ်ရှုလဲရှုသွားလို့သိရင်တော်ပါပြီတဲ့ရှင်းမလားမှန်ပါဒါအင်မနာရေးကြည့်တဲ့စကားတဲ့ဟောဆရာကြီးကဒါအင်မနာရေးကြည့်တဲ့စကားခင်ဗျားတို့ကဥရိယဘယဆိုတာဖြစ်တယ်ပြက်တယ်ဆိုတာတကယ်ဖြစ်တာနဲ့တကယ်ပြက်တာကိုမြင်တယ်လို့အောက်မေ့နေအောင်ပဲဟောယောဂီတော့ယောဂီမေးတဲ့စကားလေးနော်ယောဂီရေဥပဒေခန္ဓာဖြစ်ခြင်းနဲ့ပြက်သွားတာကိုဘယ်လိုကြည့်ရမည်နှလုံးသွင်းရမည်ဆိုတာရှင်းပြတယ်ပြီနော်အဲ့တော့သူ့လက္ခဏာနဲ့သူ့ကုံနာဆိုတော့ဖြစ်တာကိုပြက်တာကိုတို့တွေ့အောင်မလားဟောစိတ်ကူရိုင်းမဖြစ်လို့အရှုညာကအရှုခံကိုတွေ့လို့ရအောင်မလားအဲ့တော့သူ့လက္ခဏာနဲ့သူဖြစ်ချင်းပြက်ချင်းလက္ခဏာရဲ့မကုံဘူးလားကုံလားအဲ့တော့တကယ်ဖြစ်တာနဲ့တကယ်ပြက်တာမြင်တယ်လို့အောက်မေ့နေအောင်ပဲဟောပြီတော့မြင်လို့ရသေးတာဟောပြုစီရဟာသူ့ကုံသွားပါလားလက္ခဏာရဲ့ဒီလိုသားလည်းမသိတော့ဘူးလားသိလားလားအဲ့ဒါဒုက္ခသစ္စာကိုပိုင်းခြားနေတာတော့အဲ့တော့မမြင်နိုင်ဘူးပြတယ်မမြင်နိုင်ဘူးထုံးစံမရှိဘူးရှင်းပြီလားရှင်းပါပြီဟောစင်လီညကဒီညမှာအိမ်လေးတွေထားသွားတယ်လို့မဆိုနိုင်ဘူးလားဆိုနိုင်ပါတယ်တဲ့ထို့တူပဲတဲ့ကိုယ်တန်တန်ရှိတဲ့ဝေလာဖြစ်တဲ့ဖြစ်တဲ့ပြည့်တဲ့ပြည့်သွားတယ်လို့ဒီကတော့မှသိလာတာတဲ့စင်အိတ်တာကိုသိတာလည်းတွေးတာပဲသွားတာကိုရောတွေးသိပဲမနေဘူးလားညာဆိုတာတွေးသိပြီပေါ့ဗျာအဲ့ဆရာပြောလိုက်တယ်သဘောကျပြီလားအဲ့နောက်ကပြိဿကကြပါပြီဗျာပေါ့ဒါဆရာကြီးကဟောစင်ဟုတ်ပြီနော်အဲ့တော့ဆင်ရအိတ်လဲအိတ်တယ်ထားလဲထားသွားလို့သိတယ်အဲ့ဒါဆင်ရဘာလဲဒီကဥပါဒေခန္ဓာဖြစ်ပြည့်ယုံနာနဲ့ဒူတယ်တို့ကကြည့်တဲ့ကမှာဆင်ရှင်ရပဲမတွေ့ဘူးလားတွေ့လားတွေ့ပါဘူးအဲ့တော့ဆင်ကိုတွေ့နိုင်သေးလားတွေ့ပါဘူးဒါလည်းအောင်ပြောရတော့ဗျာဥပါဒေခန္ဓာကိုမတွေ့တော့ဘူးကောဥပါဒေခန္ဓာကုံတယ်လို့သိတယ်ကောဥပါဒေခန္ဓာပြုစီရမရှိပါလားလို့သိတယ်ကောအဲ့ဒါမဲ့ကြည့်ပဲနော်အဲ့လိုသိလိုက်တယ်ဆိုတော့ယောဂီတို့ကယောဂီကအဲ့လိုသိပြီဆိုရတဲ့ပြန်လေအဲ့လိုသိတာတခြားလားသမာသင်္ကပ္ပလားသမာသင်္ကပ္ပပါဘုရားအေးအဲ့ဒါတခြားလားဥပါဒေကတော့သိတယ်ဒုက္ခသစ္စာကိုသိတယ်သမာဓိဋ္ဌိရောက်ပေါ်လာတာသမာသင်္ကပ္ပပါဘာရောက်ပေါ်လာလဲသမာသင်္ကပ္ပပါသမာဓိဋ္ဌိရောက်သမာသင်္ကပ္ပ
Oh, tamari itu ada siapa ni ada apa ni ala? Siapa ni alam kau ala kau ala? Tamari itu kan kan ya cukup yang jadi sini ni malah ala ni ala. Bah tamari ni ala, mac tamari ni, yo bah tamari ni. Kan kan ya cukup yang jadi ala, kamera kah ada tamari ni, hobi no. Kamera kah ada tamari ni, kan kan kau nak loh ye, kau yo ya me, kau nak loh ye, kau yo ya me. Raja loka ni malah kau nak loh biar loka umi biar cahaya umi jauh jauh ulah. Kau ni aku tu macam ayah ula. Ini mah mereka marilah itu. Dah ya ibu awak kan awak biasa macam mana biro aku tu biasa ni ya. Kita ni yang orang kita aku tu leh tu jauh jauh kita lu mahu ini. Tapi dia ada salur. Dah ini betul dah ula, betul ula. Ini tapi dia aku macam ni kan awak macam cakap biasa lu bela. Ini lu naik di dalam bohbia. Bohong jalan ini jauh lebih macam tu. Ekor kiri dah jah kuli ni, jah kuli ni. Kau jah kuli ni ni dah lu tahu kita lupa kita. Lupa kita tu lupa tapi dia mandi ni. Di lomba dia yang jangan memang buat cerita mugu, hai temanya yang nak cipta temanya yang nak ubah nak kena kongtua dia tu, cipta tu, cemil tu, jadi dia tu, nampak macam tu, cipta tu, yang ini mesti ulat ini mana, kalau cipta dia aku leka, khusi dia lah, aku mesti lalu dia, ai cipta dia jauh, aku lawan dia, lawan mesti ulat dia lah, kalau elok seno, tapi dosa nak tapi tu lawan dia juga lawan dia lah, kalau lawan ulat dia leh, ai jauh la leh kita lawan dia biar leh, hobi no. Kini dah jam rosu, mana suami saya, jauh lah. Kini dah kau ini, mabih ulah bila, kau nanti ini, mabih ulah bila, kau nanti ini lo, tu jauh mandi lo, cakap mabih ulah mula, mabih ulah macam mana dia, macam doa yang mula, di lo doa me, di lo doa me, hobi no, yang itu cai ni, ni kalau sehari masa di sana sulap, doa dari jinar, ni jinar sehari masa di sana sulap, dia umah bo. Objeknya saya lihat tu bermala kah, bermala ini ada lah, kau doa lah, di doa lah, kau doa yang ubah nak kena, orang lama malu lah. Nalodai malu, eh nalodai malu saya kumpul ulah duit lah. Eh di lain orang ni, saya kasih dia lah. Saya mah pulau kumpul ulah duit lain lah. Kalau pulau duit tu, saya dia juga, saya awal ni cakap apa? Nalodai mu, ngadai ulah duit tu, lu di luar sini ni tu iba. Kalau ni ni nak apa? Ngadai lau ni jinai, yang ini saya kira ulah duit, boleh pak, panah ni pak lah ya. Eh lau jual lain ni, eh lau apa kan? Nalodai arah garis dia. Yang mana tu? Jinu mana ni? Hari mana? Dapat di hari mana? Usia mana? Panah kaji lu lah, ya itu lah. Cawal orang yang tu yang belau deh, no, tu yang dah terlalu belau ni ni lah bujau tu yang ada jualan. Poin jual ni orang ni ji, lepas ni orang ni rumah hora, jantung mandau mahu, apa lah, eh, ada jualan. Eh, yang ini ada no, eh, hobi. Siapa hobi orang ni ni lo, tu kita mula. Di luar ni pernah berulah dulu. Di luar ni pernah siapa ulo jual deh lah. เฮ้ยถ้าบอกถ้าบอกถ้ามีอยู่ตาลูกชาลาไปลูกแม่พี่ออกแม่พี่ออกเลยดีละเดี๋ยวใจโตไปเป็นอาชีพทำสองนี้เองลาบ้านเราแค่เอี่ยงลูกแม่ปูเป็นกระบะมาไม่เบี้ยวบ่เอาได้ไหมล่ะกระบะอีเนี่ยดีด้วยกระบะอีเนี่ยมันดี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 กระบะอีเนี
ဘုန်းကြီးကပြောတာပဲလေငါနောက်တစ်ယောက်ယူလိုက်မယ်တော့မလုံးနဲ့အောင်တော့အဲ့မှာယောဂီဆိုရင်ဘုန်းမြတ်မောင်ကြီးဒီတဝဲပြီးနောက်တဝဲမှာဆက်နိုင်မအောင်လားပြီအဲ့တော့ယောဂီတို့မင်းကဒါလေးပြန်ကောင်းလိုက်တယ်အတိတ်ရောက်တင်္ခါရကြောင့်ရလာတဲ့ပဋိသန္ဓေဝိညာဉ်ပဋိဆိုတာတဖန်တန်ဓေဆိုတာတန်ဓေဆိုတာဆက်ဆက်ဖြစ်တာဟဲဒီမှာပဋိသန္ဓေကြီးနဲ့ပဋိသန္ဓေတည်နေတာလေအေးရဟင်းမသွားခိုင်းနဲ့ဗောထားတိုင်းနေမပြတ်ဘူးလားခဲ့လားမတော်စားဒုက္ခဖြစ်သွားမှမကြောက်ဘူးလားအဲပဋိသန္ဓေတည်ပြီးဆိုပါလေဆိုပြီးဆိုတဲ့ကဆရာသာသာနေလို့သွားရင်လည်းသွားစားရင်လည်းစားလို့မရတော့ဘူးဗောနော်ဒါလေးလျှောက်ပြောမပြောဘူးကဲကောင်းပြီတဲ့အဲ့တော့ဆိုလာကအတိတ်တင်္ခါရကြောင့်ဝိညာဉ်ပြိတ္တန်ဝိညာဉ်ကိုဝိပဿနာယောဂီတို့ရှုလို့ရပါမလားမရပါဘူးဒါဆိုဝိညာဉ်နာယုတ်သလနာပတ္တဝိနာပြစ္ဆုတ်ကံဂျူရီယာဒုက္ခသစ္စာလို့အကုန်လုံးသွားကောင်းလို့မရပါဘူးအဲဒီအခွက်ကိုပြရမလို့ဒုက္ခသစ္စာလို့ပြီးတော့ပြောရတာဗျာသင်္နန်းဆရာကြီးအတိုင်းပဲပို့ချနေတယ်ကြောင့်မလို့ဟောတယ်သူကလည်းအဲ့လိုပဲဟောတာတဲ့တယ်ပြောလိုက်တယ်နော်အဲ့လိုပြောလို့ရတော့မကောင်းဘူးမပြောလို့လည်းမဖြစ်လို့ပို့ဖို့ကိုမသင်္နန်းသွားတဲ့ဆရာတော်များမှာ
တဏ္ဍောတဲ့ခါကျတော့လက်မရောက်တဏ္ဍောတဲ့တဲ့ခါကျအတိုင်းမရှာခိုင်းအဲ့လိုပြောလိုက်အဲ့တော့ကျုပ်ကြည့်ပါတဏ္ဍလက်မဆင်းရတဲ့ဘုံကြီးကိုယ်တိုင်အောင်ကျုပ်ကိုချက်ဥပမာအတိုင်းပြရတယ်ခါတိုင်းဆိုတော့မရဘူးကျတော့တော့ဆော်တော်ကြီးဟောခဲ့တာအဲ့လိုတွေမဟုတ်ဘူးတော့ပြောရတယ်ဒီလိုပဲပြောရတာဟိုးကိုအရင်လန်းလန်းရတာဘယ်ပြဿနာတွေလဲတက်ပါကြောက်ပါသေးတယ်ပြောရတာလေနော်သူများဆော်သွားတာမဟုတ်ဘူးနော်လိုအပ်နေတော့အဲ့လိုနောက်လက်ကနေလို့အတိုင်းဟောတာပဲတွေ့နေတယ်နော်အဲ့ဒီမှာကိုညံလေးနဲ့ဖြည့်နာထောင်အဲ့ဒီကတော့သွားရမတွေ့နဲ့တခါလေလဲသင်ငယ်အောင်ပဲတော့ကြတယ်ဥဟာမကြောင့်ပြဿနာတွေတက်ကုန်ပြီနဲ့ဖြစ်ကုန်ဦးမယ်ဟုတ်ပြီလားသိရင်အပါလေးနေနော်တိတ်တိတ်တာနေတော့တိတ်တိတ်ကလေးနှလုံးသွင်းဟုတ်တယ်မလားအဲ့တော့အတိတ်ကြောင့်ရောက်လာတဲ့ဒီဝိညာဉ်ဒီပြိတန်ဒီဝိညာဉ်ဖြစ်တဲ့အတွက်ကြောင့်လို့အခုပြစ္ဆုတ်ပံမှာဖြစ်တဲ့ဖြစ်ပြဓမ္မယုံဝိညာဉ်မဟုတ်ဘူးလေเออไอ้เราไม่กวยอู้ขึ้นนี่ล่ะเนาะปริตานี่วิญญาณสรว่าวิญญาณ2မျိုးนี่วิญญาณในขันธ์นี่ปริตานี่วิญญาณก็วิญญาณในขันธ์นะพอพี่เนาะอกุญญ์สิทธิ์จาสิทธิ์ตะกุวิญญาณสรไอ้อย่างเนี่ยวิญญาณุปาระในขันธ์อ่ะเปล่าจริงๆเออตะกุวิญญาณญีติสิทธิ์โกวิญญาณุปาระในขันธ์แล้วไม่กล้าอูล่ะก็ล่ะตอดาวิญญาณจาสิทธิ์โกเลยวิญญาณุปาระในขันธ์แล้วไม่กล้าอูล่ะเทวဝิญญาณยติสิทธิ์กายวิญญาณไสติสิทธิ์กาลวิญญาณนันติสิทธิ์มโนวิญญาณไอ้ธรรมยงติสิทธิ์นี่โววิญญาณุปาระในขันธ์ออกเลยเปล่าจริงๆโอเคไอ้วิญญาณุปาระในขันธ์ก็อุปาทะขันธ์เอาไว้ไม่เปียวล่ะเปียวล่ะโอเคเนาะไอ้วิญญาณุปาระในขันธ์ก็อายุนี่ปอล่ะเราไม่ติดล่ะนี่ล่ะเออเราเว้ยญินสิทธิ์ญาสิทธิ์นี่โหลประมาณรู้ไม่เปียวล่ะเปียวล่ะไอ้ญินสิทธิ์ญาสิทธิ์นี่โววิญญาณุปาระในขันธ์โหลขอได้ปริตานิวิญญาณก็วิญญาณเนี่ยขันธ์ผิดတယ်ไอ้ลูกกวยอ่ะဟုတ်ပြီเนาะไอ้ปริตานิနေခဲ့တဲ့ယောဂီတို့အမေဝါနဲ့မှာဘုန်းကြီးတို့အမေဝါနဲ့မှာနေခဲ့တဲ့ปริตานิวิญญาณစိတ်เนี่ยယုတ်กายธัตตกาဟိုဘေးမှာတက်ထားတဲ့ဆရာမရေးဆရာမกายธัตตกาဟုတ်ပြီเนาะกายธัตตกาปฐวีเตโซอาโววายောวนาขันธายัตตဩဇာชีวิตายောတော့ဘာလို့ပတာရာယုတ်ဆယ်ယုတ်မပါဘူးล่ะယုတ်တကူမှာအဲ့လိုဓာတကလပ်ခေါ်တဘာဝယုတ်တွေကအထကလပ်ပထဝီတေဇောအာဘောဝါယောဝဏခန္ဓာယတ္တဩဇာအဲ့ဒါအထကလပ်ယောဂီတို့ဘုန်းကြီးတို့ရှုလိုက်တဲ့လေထဲမှာအဲ့ဒါအထကလပ်တိယုတ်တိအထင်ရှိတဲ့ယုတ်တိဟောပြီနော်ယောဂီတို့ဘုန်းကြီးတို့ရဲ့အသားခန္ဓာကြီးကျတော့ဓာတ30လို့ပြောတယ်30သောကလပ်ပေါင်းစပ်ဖွဲ့စည်းထားတယ်ပထဝီတေဇောအာဘောဝါယောဝဏခန္ဓာယတ္တဩဇာနောက်ကဇိဗိဒယုတ်ကံရောက်ဖြစ်တယ်ပတာရယုတ်ကံရောက်ဖြစ်တယ်10မျိုးအားရောအပြင်ကမြေကြီးလဲဓာတ်၄ပါးပဲကွာမင်းတို့အောက်ခန္ဓာကိုယ်ကြီးလဲဓာတ်၄ပါးလို့ပြောကောင်းလားပြောကောင်းဘူးဒီကကံရောက်ဖြစ်တဲ့ဓာတ်၄ပါးကံနဲ့ဖွဲ့စည်းတိစောက်တာကွာမြေကြီးကကံမပါဘူးယောဂီတို့အဲ့လိုအတူတူရှောက်မပြုနဲ့တော့ဓာတ်ကမ္မထမ်းဆိုပြီးတော့အဲတော့ပြောတော့မပြောဘူးအဲ့ဒါပြောပြတာမြေကြီးကားတဲ့ကိုလို့လူသားမှုဘယ်သူဖမ်းတော့ဒါလဲဓာတ်၄ပါးဆိုပြီးတွေ့ကြည့်လိုက်ပါလားတကယ်ကြောတော့ရှာပြုံးမယ်တည်ရသားလည်းလှောက်လို့ဟုတ်တယ်မလားအေးအဲ့ဒါကလားကဲကောင်းပြီရတော့ဆိုလိုတာကအဲ့မှာအတားလို့ကာယသတ္တကဘာဝသတ္တကအတိတ်ကပြုလိုက်တဲ့ကံကဘာဝသတ္တကကိုဖြစ်စီတယ်ဘာဝဆိုတာအိဒီဘာဝပုရိသဘာဝဘာဝဆိုတာသဘောတရားပေါ့နော်သူရဲ့ယောက်ျားသဘာဝမိန်းမသဘာဝကံရောက်ဖြစ်တဲ့ယုတ်ဒီမရှိလားရှိတာရှိပါရဲ့ဗျာဒကမကြီးကဟိုမျိုးသမီးဘွားကိုစိတ်မနာဘူးလေဗျာမိန်းမဘွားကိုစိတ်နာတယ်မနာဘူးခင်ဗျားတို့ကเนาะစိတ်မနာတဲ့ခါကျတော့ခင်ဗျားတို့ကမိမပဲမိမရဲ့စန္ဒရှိတယ်လေမိမရဲ့တတ်ရှင်းရှိတယ်လေမိမရဲ့ခံစားမှုရဲ့ခံစားလို့ရေမို့လားဟုတ်တယ်မို့လားလို့အဲငါ့ကိုကြောင်ကြောင်ကြီးရေးကြည့်နေတယ်တလောက်လေးပြရတော့ယောက်ျားဖြစ်ရှင်လို့လားအော်အေးအဲ့ဒါပြောမဖြစ်ရှင်ဘူးဆိုရင်မိမိရဲ့ခံစားမှုတောင်းတမှုရဲ့မိမရဲ့အလိုဆန္ဒကြီးမဖြစ်ဘူးလားပြည်လားမိမရဲ့တောင်းတမှုပဲမလာဘူးလားလားအေးအဲ့တော့လာတဲ့ခါကျတော့သေတဲ့ခါကျတော့ကုသကံနဲ့ကျေးဇူးပြုတဲ့ခါကျတော့အဲ့လိုရုပ်တွေကကံရောက်ဖြစ်တဲ့ရုပ်တွေကမိမရုပ်ပဲသွားဖြစ်တယ်လို့ပရိသတ်တွေစိတ်မှာအေးပရိသတ်တွေစိတ်ဟုတ်ဝိညာဉ်နဲ့ပြိုင်ပြီးတော့ဖြစ်တဲ့ရုပ်တွေကဘာဝဓာတ်ကတွေကမိမဖြစ်မဲ့ရုပ်တွေကိုကံကဖန်ဆင်းလိုက်တယ်ကံကလှုပ်ပေးလိုက်တယ်အိုးဘုတ်ဂျိုးယုတ်လုတ်တလို့အေးအဲ့လိုပြောရတာညစွာဗျာကြီး
ယောဂီတော့ဒီတော့လည်းပြီးတော့ကမ္ဘာဆရာကြီးဖြစ်ကုန်တော့မယ်တူတယ်သိရတယ်ဟာဥနာနာမာလာရေးကိုတော်ရေးတပည့်တော်တို့ဘုန်းကြီးတွေမပင်တော့ဟဲ့တက္ကမကြီးတွေတက္ကကြီးတွေပြင်ပြီးဟောခိုင်းတော့ရပြီအဲ့ဆိုတော့ကံကလုတ်ပြလိုက်တဲ့ကာယတတကကာယတတကဒီမိတာရုပ်ပါတဲ့ကံရောက်ဖြစ်တဲ့ရုပ်တွေမပါပါဘူးလားပါပါလားပါပါဟိုမှာပဋိသန္ဓေစိတ်အမိဝါနဲ့မှမဖြစ်ဘူးလားဖြစ်ပြီလားပါပါပဋိသန္ဓေဝိညာဉ်စိတ်တွေဖြစ်တာလားရုပ်တွေပါပါတာလားပါပါကံရောက်ရုပ်တွေပါမဖြစ်ဘူးလားဖြစ်လားပါပါပါဘာဝတတကဟောဒဂါကြီးကယောက်ျားပဲဖြစ်ရှင်တယ်ယောက်ျားကံတော်မှုပဲလုပ်တယ်ယောက်ျားဖြစ်ကိုပဲတောင်းတာတယ်ဥပါဒါနမကုန်သေးတော့ယဟန်ကိစ္စမပြီးသေးတော့အဲ့စိတ်နဲ့ကဒိဋ္ဌိကင်းပြီးတော့ပြေးသွားနောက်ကလက်သားဖြစ်တော့လေယောက်ျားမိမဖြစ်ဘူးယောက်ျားပဲသွားဖြစ်ဟုတ်ပြီနော်အဲ့တော့သူ့ရဲ့ကံကယောက်ျားဖြစ်ကိုပဲမတောင်းတဘူးလားတောင်းတာကံစားသွားအဲ့လိုပဲမခံစားဘူးလားအေးကံစားရခါကျတော့အဲ့မှာသူကဘာဖြစ်လဲဆိုရင်ယုတ်ကဘာဝယုတ်ကကုရိတဘာဝယုတ်ဒီအမိဘာနဲ့မှဖြစ်တယ်ယောက်ျားဖြစ်မဲ့ယုတ်ဒီပေါ့ဗျာဟုတ်တယ်မလားအဲ့တော့အမေဝိုင်းမှာပြီးပြီးတော့အမေရဲ့ဆောင်ပြီးပြီးတော့ယောက်ျားယုတ်ကြီးကကြီးပွားလာတာပေါ့အင်္ဂါတွေမတူတော့ဘူးပေါ့နားရမယ်နော်မိန်းတွေမကွဲသွားဘူးလားကွဲသွားလားမိန်းကဆိုတာအသွင်ပေါ့အသွင်တွေမကွဲသွားဘူးလားကွဲသွားလားအဲ့အသွင်တွေကွဲသွားဆိုတော့တခြားလားကံရောက်ဖြစ်တဲ့ယုတ်တွေရောက်လာအဲ့တော့ကာယဓာတကဘာဝဓာတကခရိယဓာတကသက္ကုဓာတကအများကြီးပဲလေအဲ့လိုမျက်စိကိုဖြစ်စေမဲ့ယုတ်နားကိုဖြစ်စေမဲ့ယုတ်နှာခေါင်းကြီးကိုဖြစ်စေမဲ့ဘယာကြီးကိုဖြစ်စေမဲ့ကိုကြီးကိုဖြစ်စေမဲ့အဲ့လိုယုတ်တရားအစုံ90လောက်ပြီးပါအဲ့ပရိသတ်တွေဝิญဉ္စိတ်နဲ့ပြိုင်ပြီးတော့ဟိုကယုတ်ကြီးပရိသတ်တွေမနေဘူးလားနေလားအဲ့ဒါဝိပဿနာရှုလို့များရမလားဒီယောဂီတို့အဲ့ဒါကြောင့်ပြောပြတာဝิญဉ္ဉ္ဏယုတ်သလနာဖတ်သဝိဏတိရှုခံ၅ပါးပါဖရားနဲ့တော့မလုံးလိုက်ပါနဲ့ခင်ဗျာနော်ဆိုရင်တို့ကကြပါပြီအဲ့တော့ဆိုလိုတာကအဲ့တခုတော့ရှိတာပေါ့နော်ယောက်ျားတည်းနဲ့မိန်းမတည်းနဲ့ခံစားရတဲ့လူကြတော့မှတပုံးပါလို့သွားဖြစ်တာပေါ့နော်ဟိုမှာရှောက်ကြီးတွေမတွေ့ဘူးလားတွေ့ဘူးလားအေးအဲ့မယ်ကြီးမိန်းမယုတ်ခံစားရတဲ့တော့ယောက်ျားလို့တချို့ကပဲတော့ယောက်ျားခံစားရတဲ့မိန်းမလို့ဆိုတော့တော့ဖြစ်တောင်ဖြစ်ဖြစ်ကုန်တာပေါ့အေးအဲ့လိုကြီးတွေတော့မလုံးနဲ့နော်အေးအဲ့ဒါဘယ်လိုဖြစ်တာတော့ဆိုတော့ခေါင်းကြီးဘယ်လိုဖြစ်တော့အဲ့လိုဖြစ်တယ်ဘာမှမကြံဘူးမြတ်စွာဘုရားတောင်းမကြံဘူးခေါ်တာအဲ့တော့အဲ့ဝိညာဉ်တန်ယုတ်တလာရအဲ့ဝိညာဉ်တန်ယုတ်ဒီပြင်ဆက်ခန္ဓာရဲ့နာယုတ်အဋ္ဌိဘာဝအမျိုးသမီးရဲ့ဘာဝယုတ်ကုရိတဘာဝပုံဘာဝခေါ်တာကိုကုရိတဘာဝယုတ်ကာယတတကဘာဝတတကဟရိယတတကသကုတတကသောတတကဃာဏတတကဟောသဗ္ဗေယသာယောက်ျားရဲ့အဲ့တော့ဟံပန်ရသာဝိညာဉ်ယုတ်ရသာယောက်ျားရဲ့ဟံပန်မိမရဲ့ဟံမနေထွက်လာတာအစာရေအဲကံကတိောက်တဲ့ရုပ်ကအစာရေကိုအဲ့လိုဘာဝရုပ်ကွာလို့ယောဂီတို့မျိုးသမီးတွေနဲ့ဘုန်းကြီးတို့ယောက်ျားလို့ပုတ်ခေါ်ရတဲ့ပုဂ္ဂိုလ်တွေနဲ့ဟံပန်မူရာရင်းနေရအဲ့ဒါကြီးကြောက်ကွာရခြင်းဖြစ်တယ်ဟုတ်ပြီနော်အေးအဲ့တော့အဲ့ပရိသတ်တွေဝင်နေတဲ့နာယုတ်ကြီးအဲ့လိုပင်ဆက်ခန္ဓာနေတဲ့ပရိသတ်တွေ၅ပါးပြိုင်ပြီးတော့ပရိသတ်တွေမနေဘူးလားနေရတာဝိညာဉ်လေးကြီးနေရလားအဲ့ရုပ်တွေရောကာယတက္ကဘာဝတက္ကဆိုတဲ့ဓာတက္ကဓာတကံရောက်ဖြစ်တဲ့ရုပ်တွေရောယောက်ျားဖြစ်မဲ့ရုပ်တွေမိန်းမဖြစ်မဲ့ရုပ်တွေရောအစာရပေါင်းပြီးတော့ပရိသတ်တွေမနေဘူးလားနေတာအေးအဲ့လိုဖြစ်တာခင်ဗျာဖြစ်တယ်ဆိုတော့လေမန်ရှိလူရတယ်လို့ပေါ့နော်အဲ့ဒါလေးလည်းပတ်ထားဦးအဲ့လိုဖြစ်တဲ့အခါကျတော့မှသလာရင်တော့ဆိုအချိန်မှလျှောက်ကြလေးတယောက်နဲ့တယောက်ပေါ်မလာဘူးလားတချို့ကမျက်လုံးအိမ်လေးမကျဲဘူးလားတချို့ကမျက်ပီကြီးမဟုတ်ဘူးလားတချို့ကမျက်ပြူးကြီးအေးအဲ့ဒါကိုယ်ကံနဲ့ကိုယ်ပဲယောဂီကိုပြူလာပုံပြီးပြဲလာမယ်မပြူရင်လည်းမလုံးနဲ့ဟုတ်တယ်မလားဒေါသတွေထားရင်ပုံပြူလာမယ်တပတ်တော့ပေဆုံးဆုံးလို့ရင်မေးပိပိကြီးဖြစ်သွားမယ်အဲ့ဒါမှတ်ထားအဲ့ဒါကံနေပဲမလုံးနဲ့မတီတောင်နဲ့အဲ့ဒါပြောပြတာအင်မတန်ကြောက်ကြကောင်းလုံးတော့နော်အဲ့တော့သလာယနာလည်းကြောင်းတော့တူလားမှန်ပါဗျာသလာယနာဆိုတော့မျက်စိကြီးနားကြီးကတော့ကြောင်းတော့တူလို့လားလို့အေကံလေးကမတီဆောက်လိုက်ဘူးလားတီဆောက်လိုက်လားအချို့မွေးလာတွေကမျက်လုံးတော်မပါချောက်ဘူးကံများပြက်ပေါ်ဒီမွေးလာတွေကမသွားရေမပါဘူးတချို့နှကမ်းမပါဘူးတချို့နှကောင်းရပြက်ကြီးဟောရှုတ်တဲ့နေပုံနေလေအေးရောက်ရုပ်ခုပြည့်စုံနေတယ်မို့လားအေးအဲ့ဒါမှဘာလို့ပုံပုံအားငယ်နေရမှာလို့မသိနိုင်ဘူးလားလို့ဒီမှာကောင်းလေးကြီးပဲမို့လားအေးကောင်းလေးကြီးပါပဲကံလေးတွေတိဆောက်ထားတာအဲ့ဝိညာဉ်တန်ရုပ်သလနာသည်တခြားလားအတိတ်ကကံကြောင့်ရတဲ့ပင်ဆက်ခန္ဓာလားအေးအဲ့မရှောက်ပါမတို့အခုယောဂီတို့အာယုံရှောက်ပါမတိုက်ဘူးလားတိုက်လားတိုက်တော့တွေးသိမှုဖတ်တာမပေါ်ဘူးလားပေါ်လား
ဟာသာတော့မဝေးတာနေပေါ်လာလားဥပါဒေခန္ဓာ၅ပါးဖြစ်တာလားဒီမှာစာလို့ပြိဿသမုပ္ပါဒ်တော့ဖတ်တာဝေးတာပဲပြတာပေါ့တကယ်ကောင်းတဲ့ကကြောအဲ့အချိန်မှလျှောက်ကြတဲ့အာယုလျှောက်ပါမနဲ့ဥလာတိုက်လားအာယုလျှောက်ပါရူပါယရဏံဝေးနေဆိုခဲ့ရလေရောရောတစ်ခေါက်ဆိုကြည့်ပါဦးရူပါယရဏံရူပါယုံအစင်လုံးလေလုံးလေသာသာယုံရှင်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 တေယုံတေယုံတယောက်တည်းလုံးနေလေကဲကဲကဲတစ်ခေါက်ရှာပြုံးမယ်လိုက်စို့ရောရူပါယရဏံရူပါယုံအစင်ရူပါယုံအစင်ယတိကြည်မံပေါ်တွင်ပေါ်ပါသည်နောက်တစ်ခေါက်ပြန်ဆုံးမယ်ရူပါယရဏံရူပါယရဏံရူပါယုံစင်ရူပါယုံစင်ယတိဣမံပေါ်တွင်ပေါ်ပါသည်ကဲခက်လေဦးမိတ်လို့ရူပါယရဏလို့ပဲဆိုလိုက်ရူပါယရဏရူပါယုံစင်ယတိဣမံပေါ်တွင်ပေါ်ပါသည်ရုပ်ရုပ်ဘုတ်ကိုလွတ်စွဲစမ်းဟုတ်ပြီရိုက်ခါစားသတ္တာယရဏသတ္တာယုံအတံနာကြည်မံမော်တွင်ပေါ်ပါသည်ဆိုယောဂီတို့သတ္တာယုံအတံပေါ်ပါသည်များလို့နော်အေးဟုတ်ပါလေဩဝါဒလည်းအတန်ဒီနာရင်နာရီမှာပေါ့နော်ဟုတ်တယ်ဟုတ်တယ်ယောဂီတို့ဒါအတန်ဒီနာရီလောက်ပြီနော်ဘုန်းကြီးဘာမှဖြစ်သေးဘူးနော်ရပါတယ်ဘဂဝါကြီးတို့ရေးဆိုပါဘုရားကျွန်တော်လေကျွန်တော်ဆရာလေးဘဂဝါကိုခိုက်တယ်တရားဟိုဘုန်းကြီးလိုက်ကြောက်လိုက်အိတ်တော့ဆိုရင်တုံးနေနေတာပဲကြောက်တာကဲကဲကဲခုနကမှလာအေးကိုတော်တပြိတော်နဲ့လာရနေဦးမြစိတ်ကူတော်အောင်ဟဲ့လားကျေတိအားအဲ့လိုခန္ဓာယရဏခန္ဓာယုံအနံနှာခေါင်းကြည်မံပေါ်တွင်ပေါ်ပါသည်ကျေတုခန္ဓာယုံအနံအနံလေဘာကအားလေရတော့ခန္ဓာယုံအနံနောက်တစ်ခေါက်ဆိုပြာဆိုတာခန္ဓာယရဏခန္ဓာယရဏဆိုပါဠိတူခန္ဓာယုံဆိုတာကအရပြောအရပြောစကားအနံ့ဆိုတာမြန်မာစကားအဲ့အရာကနှာခေါင်းကြီးပေါ်မှာပေါ်တယ်လို့ယောဂီတို့သိနေကြတာအကြည့်ဘဝပေါ်တော့မှခန္ဓာငါးပါးဟဲ့အကြည့်မှာမှတပေါင်းနဲ့ဖြစ်တယ်တပေါင်းနဲ့ဖြစ်တယ်လို့မသိဘူး